โอเคจรุดีนี่มีนาเดงกาอภัยเยจรุ69เจมยอกบ่เนาะ69เจมยอกอลูเลบาจรุก็รอ2017คูเนกันนี่พี่รอจรุมิตรตาเดงกาอภัยโหจรุภွေซี้เกเรภွေซี้พี่รอจรุ2ต้าย2ต้ายมาเวเมียนมาอยู่ชินซียงเตจีปูโซภွေเนี่ยเมียนมาอยู่ชินนี่มาจรุดูร้านแหนออชูตาเกเร2ต้าย2ต้ายเลยจรุดูไนเกเรดีนี่จรุจรุอาลองสุพี่รอเมียนมาอยู่ชินซียงတတိပူဇော်ပွဲနဲ့မကပါဘူးเนาะမြန်မာနိုင်ငံဂီတအစည်းအဝေးတတိပူဇော်ပွဲနဲ့မြန်မာနိုင်ငံသတင်းစာပညာရှင်များတတိပူဇော်ပွဲအတွက်ပါဟိုကျွန်တော်စုပြီးတော့လူတန်းနိုင်ခဲ့ပါတယ်ကျွန်တော်တို့ပုံမှန်ပေါ့နှစ်တိုင်းတော့ပုံမှန်တော့ကျွန်တော်တို့ဒီနော်နေဥရှင်စီကိုတူနေကြပါပဲဒီနှစ်ကခုနပြောသလိုပေါ့ဟိုဂီတအစည်းအဝေးနဲ့ဒီတတိသတင်းစာပညာရှင်ကိုတူပြီးတော့တူတဲ့ဟိုအနေထားပေါ့နော်နှစ်တိုင်းကတော့ကျွန်တော်မြန်မာနိုင်ငံဥရှင်စီကိုပုံမှန်တူတဲ့ဂီတအစည်းအဝေးကတော့ကျွန်တော်တို့ဟိုပြီးခဲ့တဲ့နှစ်တစ်နှစ်ကတော့တူခဲ့ဘူးတယ်ကျွန်တော်တို့ဒီနေ့လူတော်မြန်မာနိုင်ငံရှင်စီယုံကိုကျွန်တော်တို့က30ပေါ့နော်မြန်မာနိုင်ငံဂီတစီယုံကို30သိန်းပြီးတော့တတိသတင်းစာပညာရှင်များပူဇော်ပွဲ30သိန်းစုစုပေါင်း340ပါကျွန်တော်တို့လူတန်းနဲ့အချိန်ရတော့68ချိန်ရှိပါပြီအားလုံးပေါင်းကျွန်တော်သိန်းပေါင်း2998သိန်းအားလုံးပေါင်း PT ကတော့လေမဖန်တို့ဒါနှစ်တိုင်းနှစ်တိုင်းဒါတတိပူဇော်ပွဲလေးအမြဲလုပ်တာပေါ့ဒါပေမဲ့ဒီနှစ်ကနည်းနည်းလေးအဲ့ဒါမြေတာသင်္ကအဖွဲ့ကထူးခြားတာလေအဲဂီတရောဒီစာနယ်ဇင်းသမားတွေရောလူကြီးတွေအတွက်ပါတယ်ဆိုတော့လေအစိတ်ထဲမှာပို့ပြီးတော့ပီတိလေးဖြစ်တယ်လှူတတ်တာလေးကိုသဘောကျတာပေါ့နော်ဆိုတော့ကိုခန့်ကတော့ဒါမြေတာသင်္ကအဖွဲ့ကမမတို့တွေဒါခုနပြောသွား2017တည်းရမပန်တို့တွေထောက်လျှောက်လှူပြည့်နေရပေါ့နော်သိန်း2000ကျော်လောက်ရှိပြီကိုခန့်ခုနပြောတာပေါ့နော်ဆိုတော့မမတို့ကတော့အဲ့လိုပေါ့တစ်ခါဟိုတနေရာတနေရာသွားလှူမယ်ဆိုတသိန်းလှူလိုက်နှစ်သိန်းလှူလိုက်သုံးသိန်းလှူလိုက်ပေါ့အဲ့လိုလေးတွေစုစုပြီးလှူပြစ်တာပေါ့ဒါပေမဲ့နည်းနည်းရလေတဖြည်းဖြည်းနဲ့များသွားတာပေါ့နော်ဆိုတော့အဲ့ဒါလေးလည်းတကယ်ရင်ထဲမှာပီတိလေးဖြစ်တယ်ဆိုတော့မပန်တို့လည်းတတ်နိုင်တဲ့လောက်ကလေးဒီထဲမှာအမြဲတမ်းထည့်ဝင်ပြီးတော့ဒီမြေတာသင်္ကအဖွဲ့မှာထည့်ဝင်ပြီးလှူပြစ်တယ်ပေါ့နော်ကျွန်တော်တို့ရဲ့တကြီးဝါကြီးများကိုနှစ်စဉ်ပေါ့မြမရုပ်ရှင်နေ့အောက်တိုဘာလ17ရက်နေ့မှာကျွန်တော်တို့ရုပ်ရှင်နေ့အထိမ်းအမှန်အနေနဲ့တကြီးပူဇော်ဝယ်ရှိပါတယ်အာဂုခုမြေတာသင်္ကအဖွဲ့ကနေလာရောက်ကြောမှာလူတိုင်းချင်းဖြစ်ပါတယ်အဲ့လိုလူတိုင်းတဲ့အတွက်ကျေးဇူးလည်းတင်ပါတယ်ဝမ်းမြောက်ကုန်ယူပြီးပါတယ်အာကျွန်တော်ဟိုမြေတာသင်္ကဟာနေရတော့ကျွန်တော်တို့ကဟို group လေးလည်းဖြစ်နေတဲ့အခါကျတော့လာစဉ်ဟိုဟာပေါ့ကျွန်တော်တို့ group လေးထဲမှာကျင်ညာတယ်ဟာဘယ်နေဘယ်ရဲ့ဆိုရင်တော့ဘယ်မှာသွားလူဖို့ရှိတယ်ဆိုတဲ့ဟာမျိုးရှိတယ်အဲ့လိုကြာရင်တော့ကျွန်တော်တို့ကအလင်းတင်တယ်လို့ကိုယ့်ရဲ့စီးပွားရေးအခြေအနေပေါ်မှာဒီပြီးတော့မှအမြဲတမ်းလူဖြစ်ပါတယ်အမြဲတမ်းနီးနီးလူဖြစ်ပါတယ်အမြဲဟိုရောက်တာမရောက်တာအလူကတော့ဟိုနိုင်တဲ့လောက်လေးတော့လူဖြစ်ပါတယ်ခင်ဗျအဲ့တော့ဒီနေ့ကတော့ဒါကကျွန်တော်တို့ရဲ့ရုပ်ရှင်အရေးဖြစ်သွားပြီရုပ်ရှင်အရေးတွေမကောက်ဟုတ်လားဂီတရောစာပေအတွက်ကိုရောအတကြီးတဲ့ဒီအတကြီးပူဇော်ပွဲအတွက်ရည်စူးပြီးတော့လူတန်းမယ်ဆိုတော့အဲ့ဒါအားလဲအဲ့ဒါနဲ့ရောက်လာတာ